One lap you buy, no? And I had the Messiah, you got one lap up, one hour of coma. Okay, but wait, I'll be like, you get the mother. Come on, you go, you're not going to be a little bit. I'm going to be a little moment, I'm going to be a little bit. I'm going to be a little bit. 空交天年了，那五万二票大奖了。给的，刚才。 在今年嘛，过年办的，来，咱姑娘了，给这都，看哪里个呢？王二宝的，那么今朝，刚刚你说到，我们你那个特别的呢，今朝，哎，必须得玩那今年必须得玩，你这上那必须得玩了呢。 王二，没丢吧？王二吧，这边。 那么，那大家了，那么吧，对吧嘛？哎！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 
ဒီဒါမင်းလေးရွှေချင်းလုံးကမှာပါနော်
န်း3ပါ2 3ပါဗျကျွန်တော်လေးစားပြီးတော့ပေါက်သွားပြီနော်အားလုံးမှတ်မှတ်2 3ပါมาปานะสวนะเว้ยว้าปะชินนี่บัดท่าเลยครับลองๆมา2 3บาเลยครับ
နဲ့အမက်ဒီမက်ထက်ရပြန်နော်အရမ်းမက်စစ်သတိပလိုက်လေပါဘောနော်ကျွန်တော်ပြေးလေလိုက်လေပါဘောနောက်ပိုင်းတော့မဖြစ်မှာတယ်ကြာဟိုအုံးကြီးပေါ့
နေခဲ့တယ်ဗျ။တမရဲ့ broken head နဲ့ပဲအမှတ်ရယူတယ်ဗျာနော်။အဲ့ဒါမှ force ပကျတော့လေပွဲကောင်းလေးဆိုတော့ ECCB ကြည့်အောင်လို့ကျွန်တော်ဒါအမှတ်လေးပဲခေါ်ပြရပါတော့ဟုတ်အားပြီးတော့ကျေးဇူးတင်ပါတယ်7 over
မှာနော်ကြောင်လေးအလုံးမှာ97မှာဟုတ်တယ်ဝေးစစ်ချော်တာဟုတ်ကဲ့ခင်ဗျာတော်ပြီဟုတ်ကဲ့ခင်ဗျာရောင်းတာပါတယ်ဟုတ်ကဲ့ဟုတ်ကဲ့အေးဘယ်နောက်ကောင်းလေးကလည်းနည်းကြနေပြီအဘိဓါကြည့်ကြည့်မှာပไหนมาเฮ้ยအိပ်ပါဗျာကျွန်မရဲ့တက်ရှင်ကတော့ဒါဖိုက်မကျော်ခဲ့တဲ့အတွက်ဝါတီတော့တမတ်ရပါရဲ့နော်အဲ့တော့လက်အိပ်ပါဟေးတက်တက်လုံးပေါ့ဗျာနော်ဝါတီရဲ့စတဲ့ကတော့လေဗင်အိပ်ပါဗျာဘယ်ကတော့ဘယ်စားနေမယ်တမက်ရယူပါမယ်နော်လိုင်တရာတော့အလုံးမမ911မှာOh!
ိုင်းမှာဘာလဲဆက်ပြပါဘူဘွဲပြန်တော့ဒါဒုတိယဘွဲရှိပါသေးတယ်ဒါပထမဘွဲပါဒုတိယဘွဲရှိပါသေးတယ်ဗျာဒါဘတ်ရှော့သူတိကစားမှာပါနော်ဟေးဘူးပါဗျာမီးဒီမှာဗျာဟောင်းရဲ့ဆေးဟောင်းရဲ့ဆေးကြီးနေဟောင်းရဲ့ကိုရိုနာဗက်တမတ်ရယူသွားပြီနော်အမတ်ဘာကျော်ပါဗျအပိရာချစ်စစ်ဒီမှာနော်နေတော့ကျွန်တော်ပြောပြမှာဗျ
ကျွန်တော်တို့အကွင်းပင်းမှာကာဗလာဝင်းလုံးဝင်နေတည်တဲ့ဘာသာရေးများအပြင်ကိုထွက်ပြလာပြီးတော့တက်တဲ့ဆိုင်ကအပြင်ကိုထွက်ပြလာကြီးရတယ်ပါခင်ဗျာဒီမှာလူကွင်းပင်းမှာကျွန်တော်တို့ကိုအာရိပလာဒီရာရီပလာဘာသာရေးများကအပြင်ထွက်ပြပါခင်ဗျာအမှတ်ပဲကွာနော်တွေ့11မှာကတော့လည်းကောင်လေးရဲ့ခရူဆဲရတာတော့တော်တော်လေးဆဲရင်းနေတယ်ပဲကျောင်းသားရဲ့တက်ရှင်နေတယ်ပဲလားအမှတ်ကြီးတော့ချောက်လိုက်လိုက်ရတယ်ဝဲ11မှာဝတ်တဲ့စားပြပါဗျာThank you.
ွဲပါပါပဲဗျ။တန်တာစပ်ပဲပါ Stop it,快吗？
ဒုတိယဘွယ်ရှိပါသေးတယ်ဒုတိယဘွယ်ပြင်ပါမယ်ကျွန်တော်အကျဉ်းရောင်းနာရှင်များမင်္ဂလာနေ့နေခင်ပါဗျနောက်တစ်ဘွယ်ဆက်နေပြမယ်လိုက်ချ